အားလုံးပဲမင်္ဂလာပါတပည့်တို့ဒီနေ့မှာတခြားက Unit 6 Artificial Intelligence အခန်းကိုရှင်းပြမယ် Artificial ဆိုတာကအတု Adjective Intelligence ဆိုတာကဉာဏ်ရည်ဉာဏ်သွေး Noun ဉာဏ်ရည်ဉာဏ်သွေးအတူကောက်က AI We human beings are considered to be the most intelligent species in the world We human beings ကျွန်တော်တို့လူသားတွေကို are considered မှတ်ယူကြပါတယ် to be ဖြစ်တယ်လို့ the most intelligent species ဉာဏ်ရည်အမြင့်ဆုံးမျိုးစိတ်ဖြစ်တယ်လို့ in the world ကမ္ဘာပေါ်မှာကျွန်တော်တို့လူသားတွေကကမ္ဘာပေါ်မှာဉာဏ်ရည်အမြင့်ဆုံးမျိုးစိတ်ဖြစ်ပါတယ်လို့ယူဆခြင်းသတ်မှတ်ခြင်းခံရပါတယ်တဲ့ From time immemorial we have made our dreams a reality and as a result the world has enormously and constantly changed. From time immemorial ဆိုတာက whole shape ပဝေသနီကလေးက whole shape ရခင်ကလေးကအင်္ဂလိပ်လိုနောက်တစ်မျိုးပြောရမယ်ဆိုရင် from a very long time ago we have made our dreams ကျွန်တော်တို့ရဲ့အိမ်မက်တွေစိတ်ကူးတွေကို a reality အစစ်အမှန်တွေဖြစ်အောင်လို့ကျွန်တော်တို့ဟာပြုလုပ်လာကြတာပဲတဲ့ and as a result ဒါကြောင့်ပဲ the world ကမ္ဘာကြီးကhas enormously အများကြီးနဲ့ and constantly အစင်မပြတ်ဆက်တိုက် change ပြောင်းလဲလာတာဖြစ်ပါတယ်လူသားတွေကတခုခုတွေးကြံလိုက်ပြီးစိတ်ကူးယဉ်လိုက်ပြီးဆိုရင်အဲ့ဒီစိတ်ကူးတွေကိုသူတို့ကအမှန်တကယ်ဖြစ်အောင်လို့လုပ်နိုင်တယ်စွမ်းရည်ရှိတယ်အဲ့ဒီလိုလုပ်လာခဲ့တဲ့အတွက်ကြောင့်ပဲအခုချိန်မှာကမ္ဘာကြီးကတိုးတက်ပြောင်းလဲမှုတွေအများကြီးနဲ့အစင်မပြတ်ဖြစ်နေရတာဖြစ်တယ် Great advances in technology which have made our life easier and more comfortable owe much to our intelligence, the ability to learn, understand, reason, and make judgments. Great ညာပြလာတဲ့ advances တိုးတက်မှုတွေ in technology နည်းပညာမှာအများအများတိုးတက်မှုတွေ which have made our life အဲ့ဒီအရာကကျွန်တော်တို့ရဲ့ဘဝတွေကို easier and more comfortable ပိုမိုလွယ်ကူစေပြီးပိုမိုသက်တောင့်သက်သာရှိစေတဲ့နည်းပညာဆိုင်ရာတိုးတက်မှုတွေကြောင့်အိုးဆိုတာကလေတဲ့ပြန်မယ်ဆိုလို့ရှိရင်သူကကျေးဇူးရှိတယ် much ကျေးဇူးတွေအများကြီးရှိတယ်ကျေးဇူးတွေအများကြီးကြောင့်ဒီလိုပြောချင်တာ to our intelligence ကျွန်တော်တို့ရဲ့ဉာဏ်ရည်ဉာဏ်သွေးကျေးဇူးကြောင့်နည်းပညာမှာကျွန်တော်တို့ရဲ့ဘဝတွေကိုပုံမလွယ်ကူပြီးတက်တောင့်တတာဖြစ်စေတဲ့နည်းပညာတွေမှာတိုးတက်မှုတွေအများကြီးရှိလာခဲ့တာဖြစ်တယ်ဒီလိုပြောတာနောက်တစ်မျိုးကျတော့ O ကိုတို့က depend on လို့လည်းဘာသာပြန်လို့ရတယ်အဲ့တော့ဒီနီးပညာမှာတိုးတက်မှုတွေအများကြီးဖြစ်လာရခြင်းဟာကျွန်တော်တို့ရဲ့ဉာဏ်ရည်ဉာဏ်သွေးပေါ်မှာအများကြီးမူတည်နေပါတယ်အဲ့လိုပြောရအောင်နော်အဲ့လိုမျိုးလည်းပြောလို့ရတယ်ဒါမှမဟုတ်ခုနပြောသလိုပဲကျွန်တော်တို့ရဲ့ဉာဏ်ရည်ဉာဏ်သွေးပေါ်မှာဉာဏ်ရည်ဉာဏ်သွေးရဲ့ကျေးဇူးတွေကြောင့်အဲ့လိုပြောလို့ရနော်ကျွန်တော်တို့ဉာဏ်ရည်ဉာဏ်သွေးတွေရဲ့ကျေးဇူးတွေကြောင့်ကျွန်တော်တို့ရဲ့ဘဝတွေကိုပုံမသက်တောင့်သက်သာရှိပြီးလွယ်ကူစေတဲ့ဤပညာပိုင်းမှာတိုးတက်မှုတွေအမြောက်များဖြစ်ပေါ်လာခြင်းဟာမြင်းမြရပေါ်မှာအမြောက်များတိုးတက်မှုတွေဖြစ်ပေါ်လာတာဖြစ်တယ်အဲ့ဒီမှာ intelligence ကို तू ကထပ်ပြီးတော့မှ definitely ဒီ dash လေးချပြီးတော့ရှင်းပြထားတယ်နော် the ability to learn နဲ့အဲ့တော့ဉာဏ်ရည်ဉာဏ်သွေးမှာဘာတွေပါလဲဆိုရင်သင်ယူနိုင်တဲ့စွမ်းရည်တွေ understand နားလည်နိုင်တဲ့စွမ်းရည် reason စင်ကြင်တွေးတောနိုင်စွမ်းရည်စင်ကြင်တွေးတောတွေဆိုတာ तू က reason ဆိုတဲ့အတိုင်းပဲအကြောင်းနဲ့အကျိုးကိုဆက်ပြီးတွေးခေါ်နိုင်တဲ့စွမ်းရည်ပေါ့နော် and make judgments အကဲဖြတ်နိုင်ခြင်းစွမ်းရည်တွေပါဝင်ပါတယ်Based on the concept of human intelligence, the term artificial intelligence was coined in 1956 by Professor John McCarthy, a computer scientist from Stanford University. Based on ဆိုတာကအခြေခံပြီး the concept သဘောတရား of human intelligence လူသားရဲ့ဉာဏ်ရည်ဉာဏ်သွေးသဘောတရားပေါ်မှာအခြေခံပြီး the term အသုံးအနှုန်းဝေါ်ဟာရArtificial intelligence ဆိုတဲ့အသုံးအနှုန်းဝေါ်ဟာရကလေးကို was coined ဆိုတာကတီထွင်ခဲ့ပါတယ်တဲ့အဲ့တော့ coin ဆိုတာကထွင်ခဲ့တယ်လို့ပြောတာပေါ့နော်သူကစကားလုံးတွေ phrase တွေကိုတီထွင်တာကို coin နဲ့သုံးပါတယ်နော်အဲ့တော့ဒါက artificial intelligence ဆိုတဲ့နာမည်ကလေးကိုခေါ်ခဲ့တာပေါ့နော်နာမည်ကလေးသုံးခဲ့တယ်နာမည်ကလေးကိုထွင်ခဲ့တယ်ဒီလိုပြောတာနော်အဲ့1956ခုနှစ်မှာ Professor John McCarthy ကနေပြီးတော့မှသူကဘာလို့လဲဆိုရင်သူက Stanford တက္ကသိုလ်ကကွန်ပျူတာသိပ္ပံပညာရှင်ပေါ့နော်သူကနေပြီးတော့ဒီ artificial intelligence ဆိုတဲ့အခေါ်အဝေါ်လေးကိုသူကစပြီးတော့ထွင်ခဲ့တဲ့လူဖြစ်ပါတယ်
Artificial intelligence AI, a cutting-edge technology, is a branch of computer science which mainly focuses on creating machines with human-like intelligence and capacity. ဒါလေးက AI ရဲ့ definition ပဲ။စာမေးပွဲမှာ definition ကိုမေးလိုက်ရင်ဒီဟာလေးကိုဖြေပေးလိုက်ရရနော်။ Artificial intelligence AI ဆိုတာ a cutting edge technology တစ်ခုဖြစ်တယ်။အဲ့တော့ cutting edge ကသူကခေတ်အမီဆုံးနောက်ဆုံးပေါ်ဆိုတဲ့အဓိပ္ပာယ်ရှိ advance ဖြစ်တာနော်သူကခေတ်အမီဆုံးနောက်ဆုံးပေါ်နည်းပညာတစ်ခုဖြစ်တဲ့ AI ဒီတဲ့ is ဖြစ်ပါတယ် a branch ဘာသာရပ်ခွဲ of computer science ကွန်ပျူတာသိပ္ပံဘာသာရပ်ခွဲ which mainly focuses on ၎င်းဟာအဓိကအာရုံစိုက်ထားတဲ့ creating machine စက်များကိုဖန်တီးခြင်း with ပါတဲ့ human like လူသားနဲ့တူသော intelligence ဉာဏ်ရည်ဉာဏ်သွေး and capacity လုံဆောင်နိုင်စွမ်းလူသားနဲ့တူတဲ့ဉာဏ်ရည်ဉာဏ်သွေးတွေလုံဆောင်နိုင်စွမ်းတွေပါတဲ့စက်တွေကိုဖန်တီးရာမှာအဓိကအာရုံစိုက်ထားတဲ့ကွန်ပျူတာသိပ္ပံဘာသာရပ်ခွဲတစ်ခုဖြစ်ပါတယ် What is artificial intelligence AI AI ဆိုတာဘာလဲ AI definition တွေကိုထပ်တွေ့ရမယ်နော်အောက်မှာ McCarthy defined AI as the science and engineering of making intelligent machines, especially intelligent computer programs. ဒါကကြတော့ဒီစလုံးကိုထွင်ခဲ့တဲ့ပါမောက္ခမက်ကာတီကိုယ်တိုင်ကဖွင့်ဆိုထားတဲ့အဓိပ္ပာယ်ပေါ့နော် define အဓိပ္ပာယ်ဖွင့်ဆိုခဲ့ပါတယ် AI ကို as the science and engineering သိပ္ပံနှင့် engineer ဘာသာရပ် of making intelligent machine အသိဉာဏ်ရှိတဲ့စက်တွေကိုဖန်တီးခြင်း especially အထူးသဖြင့် intelligent အသိဉာဏ်ရှိတဲ့ကွန်ပျူတာ program တွေကိုဖန်တီးတဲ့သိပ္ပံနဲ့ engineer ဘာသာရပ်ပညာရပ်ဖြစ်ပါတယ်တဲ့ဒါသူက definition ဖွင့်ခဲ့တာပေါ့နော်အဲစာမေးပွဲမှာသူ့ရဲ့ definition လေးကိုဖြေလိုက်လေလို့ရတယ် In other words နောက်တစ်နည်းပြောရရင်တော့ဒါနောက်ထပ် definition တစ်မျိုးAI is a machine's ability to perform cognitive functions such as perceiving, reasoning, and solving problems as humans do. AI ဆိုတာတဲ့ is ဖြစ်ပါတယ် a machine's ability စက်တစ်ခုရဲ့စွမ်းရည်ပါပဲ to perform ဆောင်ရွက်နိုင်တဲ့ cognitive function အဲ့တော့ cognitive ဆိုတာကလူသားတွေမှာပဲရှိတဲ့အသိဉာဏ်နဲ့ဆိုင်တဲ့လူဉာဏ်ရည်ဉာဏ်သွေးနဲ့ပတ်သက်တဲ့ function လုပ်ငန်းတွေပေါ့လုပ်ဆောင်ချက်တွေပေါ့နော်အဲ့တော့ cognitive က adjective အမျိုးအစားလူဉာဏ်ရည်ဉာဏ်သွေးနဲ့ပတ်သက်သောဆိုတဲ့အဓိပ္ပာယ်ရှိရနော်လူတွေရဲ့ဉာဏ်နဲ့ပတ်သက်နေတဲ့လုံဆောင်ချက်တွေကိုအခုအချိန်မှာဆောင်ရွက်နိုင်တဲ့စက်တွေရှိလာပြီအဲ့ဒါတွေကိုတို့က AI လို့ခေါ်တယ်နော် such ဥပမာအဲ့တော့ cognitive function ကိုသူကဥပမာပေးလိုက်တယ် perceiving ဒါလူမှာရှိတဲ့အရေးအသွေးတွေနော် perceiving ဆိုတာသိမြင်နားလည်နိုင်စွမ်း reasoning စင်ကြင်တွေးတောနိုင်စွမ်းနဲ့ and solving problems ပြဿနာတွေကိုဖြေရှင်းနိုင်စွမ်းနေ as human do လူသားတွေလုပ်တယ်လို့မျိုးပြဿနာကိုဖြေရှင်းနိုင်စွမ်းနေစင်ကြင်တွေးတောနိုင်စွမ်းနေသိမြင်နားလည်နိုင်စွမ်းနေအစရှိသဖြင့်ပါဝင်တဲ့လူအသိဉာဏ်နဲ့ပတ်သက်နေတဲ့လုပ်ငန်းတွေကိုဆောင်ရွက်ပေးနိုင်တဲ့စက်ရဲ့စွမ်းရည်ကို AI လို့သတ်မှတ်ပါတယ် The goal of AI scientists include making AI-powered machines perform human tasks, reducing the amount of time needed to perform specific tasks and enhancing communication between humans and machines. Goal ရည်မှန်းချက်ပန်းတိုင်း of AI scientists AI သိပ္ပံပညာရှင်တွေရဲ့ရည်မှန်းချက်ကတော့ include ပါဝင်ပါတယ်။အဲ့မှာရည်မှန်းချက်၃ချက်သူပေးထားမယ်။နံပါတ်1က making AI power machines AI စွမ်းအင်သုံးတဲ့စက်တွေကိုတီထွင်ခြင်း perform ဆောင်ရွက်ပေးတဲ့ human tasks လူသားတွေရဲ့အလုပ်တာဝန်တွေကိုဆောင်ရွက်ပေးတဲ့ AI စွမ်းအင်သုံးတဲ့စက်တွေကိုဖန်တီးခြင်း reducing the amount of time အချိန်ပမာဏကိုလျှော့ချခြင်း needed to perform specific tasks တိကျတဲ့အလုပ်တွေကိုဆောင်ရွက်ဖို့လိုအပ်တဲ့အချိန်ပမာဏကိုလျှော့ချပေးခြင်း and enhancing ဆိုတာက improving လို့ပြောတာเนาะပိုကောင်းအောင်တိုးမြှင့်တာ communication ဆက်သွယ်ချက်ကို between humans and machine လူသားတွေနဲ့စက်ရဲ့ကြားထဲက communication ကိုပိုကောင်းစေခြင်းပေါ့เนาะပိုကောင်းအောင်တိုးမြှင့်ခြင်းဒီအချက်၃ချက်ပါဝင်ပါတယ် What is the role of AI in Industry 4.0 Industry 4.0 မှာ AI ရဲ့အခန်းကဏ္ဍကပါလေတဲ့ Since the turn of the millennium with Industry 4.0 AI technology has grown day by day အဲ့မှာ millennium ဆိုတာကသူကထောင်စုနှစ်ကိုပြောတာ turn ဆိုတာကအကူအပြောင်းကာလ
ထောင်စုနဲ့အကူပြောင်းကာလကတည်းက1999ကနေပြီးတော့2000ဖြစ်သွားတဲ့အကူပြောင်းကာလတွေပေါ့နော်2000ဝန်းကျင်ပေါ့အဲ့ဒီအချိန်မှာသူကဒီ industry 4.0 နဲ့အတူ AI technology နည်းပညာကလည်းတစ်နေ့ထက်တစ်နေ့ကြီးထွားလာပါတယ် The industrial setting has been totally changed by this breakthrough technology AI industrial setting ဆိုတာစက်မှုလုပ်ငန်းဝန်းကျင်ပေါ့နော်စက်မှုလုပ်ငန်းတွေနဲ့ပတ်သက်တဲ့ဆိုင်တဲ့ဒီပတ်ဝန်းကျင်တွေကလည်း has been totally changed လုံးဝကိုပြောင်းလဲလာပါတယ် by this breakthrough technology အဲ့တော့ breakthrough ဖြစ်တယ်ဆိုတာကထူးခြားတာနောက်တစ်ခုကကြတော့ဒီတီထွင်မှုတစ်ခုခုပါပေါ့နော်အောင်မြင်တဲ့အထီကိုထိုးဖောက်နိုင်တာပြောင်းလဲမှုအကြီးစားကိုလုံနိုင်တဲ့အထီထိုးဖောက်နိုင်တာဒီလိုအထီပဲရှိရ breakthrough อ่ะအဲ့တော့ကြီးမားတဲ့တီထွင်မှုထိုးဖောက်မှုတစ်ခုဖြစ်တဲ့နည်းပညာ AI လို့ပြောကြတာเนาะအဲ့တော့ AI နည်းပညာဟာဘယ်လိုနည်းပညာမျိုးစားလဲဆိုရင်သူက breakthrough ဖြစ်နိုင်တဲ့နည်းပညာကြီးလောကကြီးတစ်ခုလုံးကိုပြောင်းလဲပေးနိုင်တဲ့တီထွင်မှုကြီးတစ်ရပ်ပေါ့နော်ဒီဟာကြောင့်ပဲလူသားတွေရဲ့စက်မှုလုပ်ငန်းဝန်းကျင်တွေကလုံးဝပြောင်းလဲလာခဲ့ပါတယ် As a matter of fact we have had a long history all the way to AI နဲ့ As a matter of fact အမှန်က we have had ကျွန်တော်တို့မှာရှိလာခဲ့တဲ့ a long history သမိုင်းရှည်ကြီး all the way to AI ဖြစ်ပေါ်လာဖို့သမိုင်းကြောင်းအရှည်ရှိလာခဲ့ပါတယ်တဲ့ပြောချင်တာက AI ဆိုတာကဟိုး millennium အကူပြောင်းကာလကတည်းကနေပြီးတော့မှစတင်လာတာတဲ့မနေ့တနေ့ကမှစတာမဟုတ်ဘူးပေါ့နော်သူကပြောချင်တာသမိုင်းကြောင်းကရှည်လျားခဲ့ပါပြီတဲ့ One of the most remarkable events that has happened in history is the first industrial revolution အဲ့တော့တချို့အခုရောက်နေတာက 4.0 ရောက်နေတာနော် the fourth industrial revolution ပေါ့နော်စက်မှုတော်လှန်ရေး၄ခုမြောက်ကိုရောက်နေအောင်အဲ့တော့အဲ့ဒီအကြောင်းကိုမပြောခင်မှာကိုရီးယားဟိုးအရင်ဆုံးစခဲ့တဲ့ပထမဦးဆုံးစက်မှုတော်လှန်ရေးကိုပြောမှာဖြစ်မှာပေါ့နော်အဲ့တော့ remarkable ဆိုတာကသူကထူးခြားသော event ဆိုတာကဖြစ်ရပ်ထူးခြားတဲ့ဖြစ်ရပ်တွေကတစ်ခုဖြစ်တဲ့သမိုင်းမှာဖြစ်ပေါ်ခဲ့တဲ့ဖြစ်ရပ်တစ်ခုပြောပါဆိုရင်ပထမဦးဆုံးစက်မှုတော်လှန်ရေးပဲဖြစ်ပါတယ်တဲ့ It began to take place in the 18th century with the advent of steam-powered engines. The first industrial revolution က began to take place ကဖြစ်ပွားတာစတင်ဖြစ်ပွားခဲ့တာကတော့ in the 18th century 18ရာစုနှစ်မှာဖြစ်ပါတယ် with the advent ပေါ်ထွန်းလာမှုနဲ့အတူ of steam-powered engine ရေနွေးငွေ့စွမ်းအားသုံးတဲ့စက်တွေပေါ်ထွန်းလာမှုနဲ့အတူ18ရာစုနှစ်မှာပထမဦးဆုံးစက်မှုတော်လှန်ရေးဖြစ်ခဲ့တာဖြစ်ပါတယ်။အဲ့တော့ပထမဦးဆုံးစက်မှုတော်လှန်ရေးဆိုတာကရေနွေးငွေ့စွမ်းအားသုံးနိုင်တဲ့စက်တွေကိုတီထွင်နိုင်မှုကြောင့်ဖြစ်ပေါ်လာတာပေါ့နော်။အရင်ခေတ်ကဆိုရင်လူတွေရဲ့အင်အားနဲ့တိရစ္ဆာန်တွေရဲ့အင်အားနှစ်ခုကိုပဲသုံးပြီးတော့စိုက်ပျိုးရေးတွေထုတ်လုပ်ရေးတွေကိုလုပ်ခဲ့ကြတယ်။ဒါပေမဲ့ဒီ18ရာစုနှစ်1900တခုနှစ်ကနေ1800ပြည့်နှစ်အထိကိုเนาะ100စုနှစ်အတွင်းမှာဒီ steam power engine တွေပေါ်ပေါက်လာတဲ့အတွက်ကြောင့်မလို့လူတွေရဲ့စက်မှုလုပ်ငန်းတွေပေါ့နော်လူတွေကစက်မှုလုပ်ငန်းတွေအဖြစ်ကိုပြောင်းလဲလာနိုင်ပြီဖြစ်တယ်အဲစက်တွေနဲ့အတူတွဲဖက်ပြီးလှုပ်ဆောင်လာနိုင်တယ်အဲ့တော့ပထမဦးဆုံးစက်မှုတော်လှန်ရေးစက်မှုပြောင်းလဲမှုကြီးဖြစ်စဉ်ပေါ့နော် The transportation systems in industrializing countries dramatically changed due to the invention of steam power automobiles and railway engines. The transportation system တည်ယူပို့ဆောင်ရေးစနစ်တွေ in industrializing country စက်မှုဖွံ့ဖြိုးတိုးတက်လာတဲ့နိုင်ငံတွေမှာ dramatically တိတိတတ်တာ change ပြောင်းလဲခဲ့တယ် due to ကြောင့် the invention တီထွင်မှု of steam power ရေနွေးငွေ့စွမ်းအားသုံးတဲ့ automobiles မော်တော်ကားတွေနဲ့ and railway engines မီးရထားစက်ကောင်းတွေနဲ့ရေနွေးငွေ့သုံးတဲ့မီးရထားစက်ကောင်းတွေနဲ့မော်တော်ကားတွေတီထွင်မှုတွေကြောင့်စက်မှုဖွံ့ဖြိုးတိုးတက်လာတဲ့နိုင်ငံတွေမှာတည်ယူပို့ဆောင်ရေးစနစ်တွေဟာတိတိတတ်တာကြီးကိုပြောင်းလဲသွားခဲ့ပါတယ် The second industrial revolution known as the technological revolution emerged in the 19th century ဒုတိယစက်မှုတော်လှန်ရေးကတော့ the technological revolution လို့ခေါ်ပါတယ်တဲ့ emerge ဆိုတာကဖြစ်ပေါ်ခဲ့တဲ့ in the 19th century
သူကတော့19ရာစုနှစ်မှာစတင်ဖြစ်ပေါ်ခဲ့တယ်19ရာစုနှစ်ဆိုတာ1800တခုနှစ်ကနေ1900အထိကို19ရာစုလို့ခေါ်တာပေါ့နော်အဲ့ဒီနှစ်အတွင်းမှာဖြစ်ပေါ်လာခဲ့တဲ့ revolution အမျိုးအစားသူကကြတော့ owing to electricity တဲ့ owing to ဆိုတာကကြောင့်လျှက်စစ်ကြောင့် there has been remarkable developments in mass production since then လျှက်စစ်ကြောင့်ပဲတဲ့ထူးခြားတဲ့ဖွံ့ဖြိုးတိုးတက်မှုတွေဖြစ်လာခဲ့တယ် in mass production အများအများထုတ်လုပ်တဲ့လုပ်ငန်းတွေမှာ since then အဲ့ဒီခေတ်ကလေးကပဲအများအများထုတ်လုပ်တဲ့လုပ်ငန်းတွေမှာထူးခြားတဲ့ဖွံ့ဖြိုးမှုကြီးတွေဖြစ်ပေါ်လာတာဖြစ်ပါတယ် Around 1970 the third industrial revolution or the digital revolution began with the invention of electronics 1980ခုနှစ်ဝန်းကျင်မှာတော့The third industrial revolution သုံးခုမြောက်စက်မှုတော်လှန်ရေးကြီးသူ့ရဲ့နာမည်ကို digital revolution လို့ခေါ်လို့ရတယ်။အဲ့ဒါကစတင်ခဲ့ပါတယ် with the invention တီထွင်မှုနဲ့အတူ of electronic လျှပ်စစ်ပစ္စည်းတွေတီထွင်မှုနဲ့အတူစတင်ခဲ့ပါတယ်။အဲ့တော့ကျွန်တော်ပထမ the first industrial revolution ကိုပြန်ကြည့်မယ်ဆိုရင်သူက steam power engine တွေပေါ်ထွန်းလာတာပေါ့နော်။ The second industrial revolution မှာကြတော့ technological revolution တွေနည်းပညာနဲ့ပတ်သက်တဲ့ပြောင်းလဲမှုတွေအဲ့နည်းပညာနဲ့ဆိုင်တဲ့ပြောင်းလဲမှုတွေထဲမှာဘာပါလဲဆိုလျှက်စစ်ပါနော်လျှက်စစ်ကအဲ့ဒီမှာစပြီးတော့ဖြစ်ပေါ်လာတာနောက်တစ်ခုက the third industrial revolution ကိုကြတော့ digital revolution လို့ခေါ်တယ်သူကကြတော့လျှက်စစ်ပစ္စည်းတွေစတင်ဖော်ထုတ်လာတာနော်စတင်တီထွင်လာတာပေါ့နော် We are now living in the fourth industrial revolution era ဆိုတာခေတ်ကိုပြောနော်ကျွန်တော်တို့ယခုနေထိုင်နေတဲ့ခေတ်ကတော့၄ခုမြောက်စက်မှုတော်လှန်ရေးခေတ်ပဲဖြစ်ပါတယ် Better known as industrial 4.0 industry 4.0 industry 4.0 လို့ပို့ပြီးတော့လူသိများတယ်ပေါ့နော် It is in this era that AI has taken center stage in science and technology ဒီခေတ်မှာက AI က taken ဆိုတာယူလာတယ် center stage ဆိုတာအဓိကဇက်ခုံနေရာကိုယူလာတယ် in science and technology သိပ္ပံနဲ့နည်းပညာပိုင်းဆိုင်ရာမှာအဓိကဇက်ခုံနေရာကနေ AI ကပါဝင်လာတယ်ပေါ့နော်ပြောချင်တာတော့အဲ့တော့ပြောရမယ်ဆိုဒီခေတ်မှာက AI ကအဓိကကြတယ်ပေါ့ Where is AI ကဘယ်နေရာတွေမှာလဲ So far အခုထက်ထိကတော့ AI scientists have achieved success in creating AI powered machines and gadgets with reasoning, speech and vision. So far အခုအချိန်ထိတော့ AI သိပ္ပံပညာရှင်တွေဟာတဲ့ have achieved success အောင်မြင်မှုတွေရရှိလာကြပါပြီတဲ့ in creating ဖန်တီးတဲ့နေရာမှာ AI power စွမ်းအင်သုံးတဲ့ machine စက်တွေနဲ့ gadgets ပစ္စည်းကိရိယာတွေကိုဖန်တီးတဲ့နေရာမှာ with reasoning အဲ့ဒီပစ္စည်းကိရိယာတွေမှာ with ဆိုတာပါဝင်နေတယ် reasoning ဆိုတာကအကျိုးအကြောင်းကိုဆင်ခြင်တွေးတောနိုင်စွမ်း speech ကစကားပြောနိုင်တဲ့အစွမ်း and vision ဆိုတာကမြင်နိုင်တဲ့အစွမ်းတွေပါဝင်နေပါတယ်အဲ့လိုပါဝင်တဲ့ပစ္စည်းတွေနဲ့စက်တွေကို AI power သုံးထားတဲ့ပစ္စည်းတွေနဲ့စက်တွေကိုဖန်တီးရမှာ AI သိပ္ပံပညာရှင်တွေဟာအောင်မြင်မှုတွေရရှိကြပါတယ် A wide range of machines, devices and tools powered by AI have been invented by AI scientists. A wide range ဆိုတာကမျိုးစုံ a variety of လို့ပြောတာ machine ဆိုတော့စက်ပစ္စည်းမျိုးစုံ devices ကိရိယာတွေမျိုးစုံ and tools တွေမျိုးစုံကိရိယာပဲเนาะ tools ကလည်း powers ကစွမ်းအားသုံးထားသော by AI power ကိုသုံးထားတဲ့ tools တွေ device တွေနဲ့ machines တွေမျိုးစုံကိုတဲ့ have been invented by AI scientists AI သိပ္ပံပညာရှင်တွေကတီထွင်လာကြပါတယ် Examples of AI technology can be seen in our daily life AI နည်းပညာဥပမာတွေကိုကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာမြင်တွေ့နိုင်ပါတယ် When we are typing a text on a computer or on a mobile, we notice pop-up messages suddenly appearing on the screen, suggesting what we should write next. When we are typing, ကျွန်တော်တို့ရိုက်တဲ့အခါအထက်စာသားတစ်ကြောင်းကို on a computer or on a mobile ကွန်ပျူတာတစ်လုံးမှာဖုန်းထဲမှာစာသားတစ်ကြောင်းကိုရိုက်တဲ့အခါ
we notice ကျွန်တော်တို့သတိပြုမိတယ် pop-up messages လေးတွေကို suddenly ရုတ်တရက် appearing ပေါ်လာတော့ on the screen screen ပေါ်မှာရုတ်တရက်ပေါ်လာတဲ့ pop-up messages လေးတွေကိုကျွန်တော်တို့သတိပြုမိတယ် suggesting အကြံပြုနေတယ် what we should write next နောက်ထပ်ကျွန်တော်တို့ဘာကိုရေးသင့်တယ်လဲဆိုတာကိုအကြံပြုပေးနေတဲ့ဒီ message လေးတွေပေါ်လာတတ်ပါတယ်ပေါ့နော်အဲ့တော့ကိုကကွန်ပျူတာပေါ်မှာလဲ typing ရိုက်နေတဲ့အချိန်မှာကိုရိုက်နေတဲ့စာသားကဥပမာ what are ပဲထားပါတော့နော်အဲ့ဒါပဲရှိသေးတယ်အနောက်မှာ तू က you doing question mark ဆိုပြီးတော့မှမှိန်ကလေးကိုပြထားတယ်အကိုကလည်း what are you doing လို့ရေးချင်နေတာနဲ့ तू ကပြထားရတယ်ဆိုတော့ကွက်တိဖြစ်သွားဘူးเนาะအဲ့တော့ AI ကကိုယ့်ရဲ့စိတ်ကိုသိနေလို့စာတွေကိုပြနေရလားဆိုတော့မဟုတ်ဘူး तू ကဖြစ်တန်စွမ်းကိုပြတာအများသောအားဖြင့်ကိုရီးရဲ့စိတ်ကူးတွေကအတွေးနဲ့ရေးမဲ့စာသားနဲ့ तू ပြနေတဲ့ဒီ pop-up message လေးတွေနဲ့တိုက်ဆိုင်တာတော့အများပါတယ်ပေါ့နော်အဲ့ဒါဒီကွန်ပျူတာထဲမှာ तू က AI ထည့်တာပေါ့ဖုန်းထဲမှာလည်းထုံလေး၎င်းတိုင်းပဲဒီ typing ရဲ့အပေါ်မှာဒီ you ဆိုလို့ရှိရင်သူက what are လို့ကရိုက်လိုက်တယ်ဆိုလို့ရှိရင်ကိုကလိုချင်တာ you သူကပြထားလိုက်မယ် you တွေ they တွေ people တွေသူပြထားလိုက်မယ်နော်အဲ့ဒီကကိုကတလုံးကြိုက်တာကိုရွေးလိုက်ရုံပဲအဲ့ဒီပြထားတဲ့စလုံးကလေးတွေကိုသူက pop-up messages တွေလို့ခေါ်တယ်ပေါ့နော် most of the time these suggestions are quite the same as what we are going to write အချိန်တော်တော်များများမှာတဲ့ဒီအကြံပြုချက်ကလေးတွေက are quite the same တော်တော်တူညီပါတယ် as what we are going to write ကျွန်တော်တို့ဘာကိုဆက်ရေးမယ်ဆိုတဲ့အရာနဲ့တူညီနေတတ်ပါတယ် it seems that ဒါဟာထင်ရတယ် the computer can read our minds ကွန်ပျူတာကကျွန်တော်တို့ရဲ့စိတ်ကိုဖတ်နိုင်တယ်လို့တောင်ထင်ရတယ် this is how a computer program called text editor helps us with word processing ဒါကြီးကတော့ကျွန်တော်တို့ကွန်ပျူတာ program တစ်ခု text editor လို့ခေါ်တဲ့ကွန်ပျူတာ program တစ်ခုကကူညီတဲ့နည်းလမ်းကိုတဲ့ပြထားတာပဲဖြစ်ပါတယ် with word processing word processing ဆိုတာစာစီစာရိုက်ခြင်းနဲ့ပတ်သက်ပြီးတော့ဒီ program လေးကကျွန်တော်တို့ကိုဘယ်လိုတွေကူညီပေးနေတယ်ဆိုတာပဲဖြစ်ပါတယ် while typing a text we also tend to make spelling mistakes at such times these mistakes are automatically corrected by the computer while typing a text စာတကြောင်ရိုက်တဲ့အခါမှာလေ we also tend to make ကျွန်တော်တို့ဟာပြုလုပ်လေ့ရှိပါတယ် spelling mistake စကားစလုံးပေါင်းအမှားတွေကိုပြုလုပ်လေ့ရှိပါတယ်ပြုလုပ်မိကြပါတယ်ပြုလုပ်မိတာများပါတယ်တဲ့ at such time အဲ့လိုအချိန်မျိုးတွေမှာ these mistakes ဒီအမှားတွေကို are automatically corrected အလိုလျောက်ပြင်ပေးပါတယ် by the computer ကွန်ပျူတာကအလိုလျောက်ပြင်ပေးပါတယ်ဥပမာကိုက there လို့ရိုက်လိုက်တယ် TEH ဖြစ်သွားတယ်ဒါဆိုရင် enter ခောက်လိုက်တဲ့အချိန်မှာကွန်ပျူတာက TH there ဆိုပြီးတော့ပြန်ထည့်ပေးလိုက်တယ်နော်ဒါက automatic သူအမှန်ပြင်ပေးတဲ့ AI ကိုထည့်ထားတာပေါ့နော် this is what we call the autocorrection feature of a computer software application ဒါလေးကိုတဲ့ကျွန်တော်တို့ခေါ်ပါတယ်တဲ့ autocorrection feature အလိုလျောက်အမှားပြင်ပေးတဲ့လက္ခဏာ of a computer ကွန်ပျူတာတစ်ခုရဲ့အလိုလျောက်အမှားပြင်ပေးတဲ့ feature လို့ခေါ်ပါတယ် software application ကွန်ပျူတာ software application လေးတစ်ခုဖြစ်ပါတယ် we have more examples of AI technology in various sectors sector ဆိုတာကဏ္ဍအသီးသီးမှာ AI နည်းပညာနဲ့ပတ်သက်တဲ့နောက်ထပ်ဥပမာတွေရှိပါသေးတယ် in the security and surveillance sector security ဆိုတာကလုံခြုံရေး surveillance ဆိုတာကစောင့်ကြည့်ရေးလုံခြုံရေးနဲ့စောင့်ကြည့်ရေးကဏ္ဍမှာ facial recognition systems and security cameras help the police find missing person အဲ့တော့ဒီအပိုင်းမှာဆိုလို့ရှိရင် facial recognition system မျက်နှာကိုမှတ်မိနိုင်တဲ့စနစ်တွေ security camera တွေက help ကူညီပေးပါတယ် the police ရဲတွေကို find missing person ပျောက်နေတဲ့လူတွေကိုရှာဖွေရမှာကူညီပေးပါတယ် detect criminals ရာဇဝတ်ကောင်တွေရာဇဝတ်သားတွေကို detect စုံစမ်းဖော်ထုတ်ပေးပါတယ် and protect our homes ကျွန်တော်တို့ရဲ့အိမ်တွေကိုကာကွယ်ပေးပါတယ်in the transportation sector တည်ယူပို့ဆောင်ရေးကဏ္ဍမှာ self-driving cars ကိုယ့်ဘာသာကိုမောင်းနှင်နိုင်တဲ့ကားတွေနဲ့အဲ့ဒီကားတွေကိုနောက်တစ်မျိုး driverless cars တွေလို့လည်းခေါ်ပါတယ်နော်သူတို့က driver မပါတဲ့ကားတွေ powered by AI technology AI နည်းပညာစွမ်းအားကိုသုံးထားတဲ့ကားတွေပေါ့နော်အဲ့ဒီကားတွေဟာ are becoming more and more popular because they can reduce driver error as well as the number of accidents
AI နည်းပညာကိုသုံးထားတဲ့မောင်းသူမဲ့ယင်တွေကတဲ့ are becoming more and more popular ပို့ပြီးတော့လူကြိုက်များလာကြပါပြီတဲ့။ဘာကြောင့်လဲဆိုတော့ they can reduce သူတို့ဟာ short ချပေးနိုင်တယ် driver error ယင်မောင်းသူရဲ့အမှားကို as well as the number of accident နောက်တစ်ခုကတော့မတော်တဆဖြစ်မှုတွေရဲ့အရေးအတွက်တွေကို short ချပေးနိုင်လို့ဖြစ်ပါတယ်။ In the past it was difficult for us to find a location in a big city အတိတ်တုန်းကတော့တဲ့ it was difficult ခက်ခဲခဲ့ပါတယ် for us ကျွန်တော်တို့အတွက် to find ရှာဖွေဖို့ရန် a location နေရာတစ်ခုကို in a big city မြို့ကြီးတစ်ခုမှာနေရာတစ်ခုကိုရှာဖို့ဆိုတာခက်ခဲခဲ့ပါတယ် now အခုခါမှာတော့ the Google Maps and GPS navigation apps installed on our mobiles help us get to an unfamiliar place just by following the direction အခုခါမှာတော့ Google ရဲ့မြေပုံနဲ့ GPS navigation apps လမ်းညွှန်နဲ့ GPS လမ်းညွှန်နဲ့ application လေးက install လုပ်ထားတဲ့ on our mobile ကျွန်တော်တို့ရဲ့ဖုန်းထဲမှာ install လုပ်ထားတဲ့ဒီ application လေးက help us ကျွန်တော်တို့ကိုကူညီပေးပါတယ် get to ရောက်ရှိဖို့ an unfamiliar place မရင်းနှီးတဲ့နေရာတစ်ခုကို just by following the direction လမ်းညွှန်တွေအတိုင်းနောက်ကလိုက်သွားခြင်းဖြင့်မရင်းနှီးတဲ့နေရာတစ်ခုကိုရောက်ရှိနိုင်ဖို့ကူညီပေးနိုင်ပါပြီ in hospital ဆေးရုံတွေမှာ AI is used in several ways to promote the quality of healthcare AI ကိုအသုံးပြုနေပါပြီတဲ့ in several way နည်းလမ်းအမျိုးမျိုးနဲ့ to promote မြင့်တင်ဖို့ the quality of healthcare ကျန်းမာရေးစောင့်ရှောက်မှုအရေးအသွေးတွေကိုမြင့်တင်ဖို့နည်းအမျိုးမျိုးနဲ့ AI တွေကိုအသုံးပြုနေကြပါတယ် We have witnessed hospital robots delivering food, water and medicine to patients with COVID-19witness ရဲ့အဓိပ္ပာယ်ကတော့ seen ဆိုတဲ့အဓိပ္ပာယ်နော် SEEN seen ကျွန်တော်တို့မြင်တွေ့ဘူးကြတယ်ဆိုတဲ့အဓိပ္ပာယ် hospital robot ဆေးရုံသုံးစက်ရုပ်တွေ delivering food အစားအသောက်ပို့နေတာကို water ရေတွေ and medicine ဆေးတွေကို to patient with COVID-19 ဝေဒနာခံစားနေရတဲ့လူနာတွေစီကိုဆေးတွေရေတွေအစားအသောက်တွေပို့ပေးနေတဲ့ဆေးရုံသုံးစက်ရုပ်တွေကိုကျွန်တော်တို့မြင်ခဲ့ဘူးကြပါပြီတဲ့ Space scientists are now using unmanned spacecraft with AI tools to study unknown stars and black holes အဲ့လိုပဲအာကာသသိပ္ပံပညာရှင်တွေကလည်းအခုချိန်မှာအသုံးပြုနေကြပါပြီ unmanned spacecraft မောင်းသူမဲ့အာကာသယာဉ်တွေကို with AI tools တွေပါတဲ့ AI ကိရိယာတွေပါတဲ့ယာဉ်တွေကိုသူတို့အသုံးပြုနေကြပြီ to study ဆိုတာလေ့လာဖို့ unknown stars and black hole မသိတဲ့ကြယ်တွေနဲ့ black hole တွင်းနက်ကြီးတွေကိုအဲ့ဒီအကြောင်းတွေကိုလေ့လာဖို့အတွက် AI tools တွေနဲ့ပါဝင်တဲ့အာကာသယာဉ်တွေမောင်းသူမဲ့အာကာသယာဉ်တွေကိုအခုချိန်အသုံးပြုနေကြပါပြီတဲ့ In the field of education AI can help teachers in grading tasks retrieving up-to-date information on their subject matter writing progress reports etc in the field of education ပညာရေးနယ်ပယ်မှာလည်း AI များဟာ can help ကူညီနိုင်တဲ့ teacher ဆရာတွေကို in grading tasks စာတွေကိုအဆင့်ပေးတာစာမေးပွဲတွေကိုအဆင့်ပေးခြင်း retrieving ဆိုတာရယူခြင်း up-to-date information နောက်ဆုံးပေါ်သတင်းအချက်အလက်တွေကို on their subject matter သူတို့ရဲ့ဘာသာရပ်နဲ့ပတ်သက်တဲ့အကြောင်းအရာတွေ information တွေကို up-to-date information တွေကိုရယူတဲ့နေရာမှာကူညီပေးနိုင်တယ် writing progress reports ဆိုတာကကျောင်းသားတွေရဲ့တိုးတက်မှုအစီရင်ခံစာများကိုရေးခြင်းပေါ့နော်ကျောင်းသားတွေရဲ့ report တွေ progress ဆိုတာကတိုးတက်ခြင်းကျောင်းသားတွေတိုးတက်ခြင်းနဲ့ပတ်သက်တဲ့ report တွေကိုရေးတဲ့အခါနေရာတွေမှာဆရာတွေကို AI ကကူညီပေးနေပါပြီ For today's students who are digital natives AI is their everything playmate friend tutor advisor etc ယနေ့ခေတ်ရဲ့ကျောင်းသားတွေအတွက်ကတော့တဲ့ကျောင်းသားတွေကိုတော့ဗာနဲ့ညွှန်းလိုက်လဲဆို digital native ဆိုပြီးညွှန်းလိုက်တာအောင်နော် digital native များဖြစ်ကြတယ် native ဆိုတဲ့ကဒီမွေးရမှာနေတဲ့ data ခံတွေကိုပြောတာပေါ့နော်အဲ့တော့ digital နဲ့ဖတ်ပြီးတော့မွေးလာတဲ့သူတွေ digital ကိုကိုယ့်ရဲ့မွေးရပါတငယ်ချင်းတယောက်အနေနဲ့သုံးလာတဲ့လူတွေကိုပြောတာပေါ့နော်လူငယ်တွေကိုပြောတာပေါ့ယနေ့ခေတ်ကကျောင်းသားတွေကအဲ့လိုလူမျိုးတွေပေါ့နော်အဲ့လိုလူမျိုးတွေဖြစ်တဲ့ကျောင်းသားတွေဟာတဲ့ AI ဟာတဲ့သူတို့ရဲ့အရာပါပဲတဲ့ playmate ကစားဖို့လည်းဖြစ်တယ်တငယ်ချင်းလည်းဖြစ်တယ်ဆရာလည်းဖြစ်တယ် advisor အကြံပေးသူလည်းဖြစ်ပါတယ်
AI can even be a personal classroom where they can learn what they wish. AI ဟာတဲ့ can even be ဖြစ်တောင်ဖြစ်နိုင်ပါတယ်တဲ့ a personal classroom ကိုယ်ပိုင်စာသင်ခန်းလေးတစ်ခုပေါ့နော် where အဲ့ဒီနေရာက they can learn သူတို့သင်ယူနိုင်တယ် what they wish သူတို့သင်ချင်တာကိုသင်ယူနိုင်တယ်သူတို့ရဲ့ကိုယ်ပိုင်စာသင်ခန်းလေးတစ်ခုတောင်ဖြစ်နိုင်ပါတယ် AI greatly contributes to the conservation of the natural environment as well. AI ကအများကြီး contribute ဆိုတာကပံ့ပိုးပါဝင်ပံ့ပိုးပေးတယ်ဆိုတဲ့အဓိပ္ပာယ်နော် contributes ပါဝင်ပံ့ပိုးပေးနေပါတယ် to the conservation စကားပြောဆိုခြင်း of the natural environment တဘာဝကြတဲ့ပတ်ဝန်းကျင်ပုံစံမျိုးစကားပြောဆိုခြင်းကိုတောင်မှပါဝင်ပံ့ပိုးပေးနေပါတယ် We are using AI-powered robotic boats to clean up lakes, rivers, and sea. ကျွန်တော်တို့တွေက AI စွမ်းအားသုံးထားတဲ့စက်ရုပ်လေးတွေကိုရေကန်တွေမြစ်တွေပင်လယ်တွေကိုတန့်ရှင်းရေးလုပ်ဖို့အတွက်အသုံးပြုနေကြပါတယ် Nowadays, most of the industry around the world are full of innovations such as AI-based industrial robots, machines, and tools. ယနေ့ခေတ်မှာတော့ most of the industry around the world ကမ္ဘာအနှံ့မှာရှိတဲ့စက်ရုံအများစုဟာ are full of innovation တီထွင်စမ်းသစ်မှုတွေနဲ့ပြည့်နှက်နေပါတယ် such as ဥပမာ AI based industrial robots AI ကိုအခြေခံထားတဲ့စက်ရုံသုံးစက်ရုပ်တွေ machine စက်ပစ္စည်းတွေနဲ့ tool ကိရိယာတစားပလာတွေလိုမျိုးပေါ့အဲ့ဒီလိုမျိုးစမ်းသစ်တဲ့အရာတွေနဲ့ပြည့်နှက်နေပါပြီတဲ့အခုချိန်ကမ္ဘာအနှံ့မှာရှိတဲ့စက်ရုံတွေမှာပေါ့နော်What are the drawbacks of AI? AI ရဲ့ဆိုးကျိုးတွေကဘာတွေလဲ Like any other invention, AI has its drawbacks. တခြားသောတည်ထွင်မှုတွေလိုပဲ AI မှာလည်းသူ့ရဲ့ဆိုးကျိုးရှိပါတယ် Creating an AI-powered machine is way too expensive. AI စွမ်းအင်သုံးတဲ့စက်တစ်ခုကိုတည်ထွင်ရတယ်ဆိုတာကအလွန်ကိုဈေးကြီးလို့ပါတယ် In mass production, အများအထုတ်တဲ့လုပ်ငန်းတွေမှာဆိုရင် human workers are being replaced with robots. လူသားလုပ်သမားတွေကိုစက်ရုပ်တွေနဲ့အစားထိုးနေကြပြီ Family members of AI powered machine AI စွမ်းအားသုံးထားတဲ့စက်တွေပေါ့နော် Family members ဆိုတော့မိသားစုဝင်တွေပေါ့နော်အဲ့တော့ AI စွမ်းအားသုံးသောစက်များသည်မိသားစုဝင်တွေဖြစ်နေကြပါပြီတဲ့ This can result in a high risk of unemployment or redundancy in the future ဒီအရာကဘာရလဒ်ကိုဖြစ်စေနိုင်လဲဆိုရင် a high risk မြင့်မားတဲ့အန္တရာယ်တစ်ခု unemployment ဆိုတာအလုပ်ကိုင်းမဲ့ခြင်းအလုပ်ကိုင်းဆုံးရှုံးမှုတွေပေါ့နော်အဲ့ဒါက redundancy ဆိုတဲ့စလုံးကလည်းအတူတူပဲအလုပ်ကိုင်းဆုံးရှုံးခြင်းအဓိပ္ပာယ်ချင်းအတူတူပဲနော်သူတို့နှစ်ခုကအဓိပ္ပာယ်အတူတူပဲအော်ခံထားတယ်အဲ့တော့အလုပ်လက်မဲ့အရေးအတွက်တွေပေါ့နော်မြင့်မားလာခြင်းပေါ့မြင့်မားလာတဲ့အန္တရာယ်တွေပေါ့အလုပ်ကိုင်းဆုံးရှုံးမှုမြင့်မားလာတဲ့အန္တရာယ်တွေ in the future အနာဂတ်မှာအဲ့လိုမြင့်မားလာနိုင်တဲ့အန္တရာယ်တွေဖြစ်နိုင်ပါတယ် On top of that ဒါအပြင် if these powerful AI tools are in the hands of bad people we dare not imagine what will happen to the entire human race On top of that ဆိုတာဒါအပြင် तू ကအနောက်မှာ negative တွေလိုက်တယ် तू က negative အကြောင်းအရာတွေပြောနေတယ်မကောင်းတဲ့အကြောင်းအရာတွေပြောနေတဲ့အခါမှာဒါအပြင်နောက်ထပ်ဘာတွေဆိုးကျိုးတွေမကောင်းတာတွေရှိပါသေးလို့ပြောတဲ့အခါမှာ तू သုံးတာနော် positive တွေပြောတဲ့အခါမှာ on top of that ကိုမသုံးဘူးပေါ့နော်ဒီ AI ကမကောင်းတဲ့အချက်ကနောက်တစ်ချက်ဘာရှိသေးလဲဆိုရင် if these powerful AI tools ဒီစွမ်းအားပြင်းတဲ့စွမ်းအားများတဲ့ AI ကိရိယာတွေကတဲ့ in the hands of the bad people မကောင်းတဲ့လူတွေရဲ့လက်ထဲမှာရောက်သွားမယ်ဆိုရင်တော့ we dare not imagine ကျွန်တော်တို့မစင်စားရဲနိုင်လောက်အောင်ပါပဲမတွေးရဲလောက်အောင်ပါပဲ what will happen ဘာဖြစ်မယ်ဆိုတာ to the entire human race လူသားမျိုးနွယ်ကြီးတစ်ခုလုံး entire ဆိုတာတစ်ခုလုံးဘာတွေဖြစ်သွားမယ်ဆိုတာကိုမတွေးရဲနိုင်လောက်အောင်ပဲ no matter whether we recognize it or not ကျွန်တော်တို့သတိပြုမိသည်ဖြစ်စေမပြုမိသည်ဖြစ်စေ AI is everywhere. AI ကနေရာအနှံ့မှာရှိတယ် with its success story here and there. ပတ်ဝန်းကျင်နေရာအနှံ့ here and there ဆိုတာနေရာအနှံ့လို့ပြောရမယ်နော်နေရာအနှံ့မှာသူ့ရဲ့အောင်မြင်တဲ့ဇာတ်လမ်းတွေနဲ့အတူ AI ကနေရာအနှံ့မှာရှိနေပါပြီ To a certain extent, AI powered machines are reportedly outperforming humans in such
such as transportation, security surveillance, healthcare management, and aeronautical engineering. အပေါ်မှာပြောခဲ့တဲ့ဒီ AI ကိုသုံးခဲ့တဲ့နေရာတွေတော့အတူလေးတွေပေါ့နာမည်လေးတွေပေးပြီးတော့မှပြန်ပြီးတော့ညီကုန်းချုပ်ထားပါတော့ To a certain extent အတိုင်းအတာတစ်ခုအထိတော့ AI power machine AI စွမ်းအင်သုံးတဲ့စက်တွေကိုတဲ့ are reportedly သတင်းတွေပေးထားတယ်သတင်းတွေရထားတယ် outperforming ပိုကောင်းအောင်လှုပ်ဆောင်နိုင်နေပြီ humans လူသားတွေထက်ပိုပြီးတော့ကောင်းမွန်အောင်လှုပ်ဆောင်နိုင်ပါတယ်ဆိုတဲ့သတင်းတွေကိုရရှိထားပါပြီ in such sector ထိုကဲ့သို့သောကဏ္ဍတွေမှာတဲ့ဘယ်လိုကဏ္ဍတွေမှာလူသားတွေထက်တောင်ပိုကောင်းအောင်လှုပ်ဆောင်နိုင်လဲဆိုတာကိုသတင်းရထားလဲဆိုတော့ transportation တည်ယူပို့ဆောင်ရေး security surveillance လုံခြုံရေးစောင့်ကြည့်ရေး healthcare management ကျန်းမာရေးဂရုစိုက်တဲ့ management စီမံခန့်ခွဲရေးတွေနဲ့ aeronautical engineering လေယာဉ်တည်ဆောက်မှု engineer ပညာရပ်တွေမှာတော့ AI ကလူသားတွေထက်တောင်ပိုကောင်းအောင်ဆောင်ရွက်နိုင်တယ်ဆိုပြီးတော့သတင်းတွေရထားပါတယ် AI power machines can do human tasks with the greatest precision AI စွမ်းအင်သုံးတဲ့စက်တွေကတဲ့လူသားတွေရဲ့အလုပ်တွေကိုလုပ်နိုင်တယ် with the greatest precision တိကျမှုအမြင့်မားဆုံးနဲ့တောင်လုပ်နိုင်ပါတယ်လူသားတွေထပ်ပိုမိုတိကျအောင်လုပ်နိုင်တယ်ပေါ့နော် with this extraordinary innovation what will be the future of human beings အဲ့ဒီလိုမျိုး extraordinary ဖြစ်တဲ့ extraordinary ဆိုတာကတော့ fantastic ဖြစ်တာအမခန့်ထူးခြားတာပေါ့နော်အလုံးအမခန့်ထူးခြားတဲ့တီထွင်စသစ်မှုကြီးနဲ့အတူ what will be ဘာတွေဖြစ်လာမလဲ the future of human being လူသားတွေရဲ့အနာဂတ်ကဘာတွေဖြစ်လာပါမလဲ what will be better off in the future အနာဂတ်ဟာကျွန်တော်တို့ကအနာဂတ်မှာပိုကောင်းလာနိုင်မှာလား only time will tell အချိန်သာပြောပြနိုင်မှာဖြစ်တယ် what our future will be like in industry 4.0 and beyond ကျွန်တော်တို့ရဲ့အနာဂတ်တွေကဘာတွေဖြစ်လာမလဲIndustry 4.0 နဲ့၎င်းရဲ့အလွန်မှာဘာတွေဖြစ်လာမလဲဆိုတာကိုအချိန်ကသာပြောပြပေးနိုင်ပါလိမ့်မယ် With all the technological advances yet to come အခုအချိန်ထိဖြစ်ပေါ်လာမယ်ဤပညာဆိုင်ရာတိုးတက်မှုတွေအားလုံးနဲ့အတူတူအနာဂတ်မှာ Industry 4.0 နဲ့သူ၏အလွန်မှာကျွန်တော်တို့ရဲ့အနာဂတ်တွေကဘယ်လိုဖြစ်လာမလဲဆိုတာကိုတော့အချိန်ကပဲပြောပြနိုင်မှာဖြစ်ပါတယ်